Hello မင်္ဂလာပါ BPTV ကနေပြီးတော့ကြိုဆိုပါရစေဒီတစ်ပတ်တော့ကျွန်တော်3မိနစ်အမြန် unboxing လုပ်မှာဖြစ်ပါတယ်ဆိုတော့ကျွန်တော် timer ခုစမှတ်ပါမယ်1 2 3 let's go okay ဒီတော့ပထမတစ်ခုကတော့ကျွန်တော် i1 sneaker နေပြီးတော့ကျွန်တော်မွေးနေ့လက်ဆောင်ပေးထားတဲ့ Chicago Split Dunk ဖြစ်ပါတယ် Chicago Split Dunk ဆိုတဲ့နာမည်အတိုင်းပဲ Chicago colorway ကိုမှသူက Dunk ဆိုတဲ့ဘက်ထဲမှာဒီ split ဆိုတဲ့အတိုင်းပဲ Nike Swoosh နဲ့အောက်ကအောက်ဆိုးကို color တစ်အောင်စီခွဲထားဖြစ်ပါတယ်တူတူအများကြီးတော့မရှိပါဘူးChicago colorway ကြိုက်တဲ့သူတွေအတွက်ဝယ်စုမယ်ဆိုရင်တော့ဒါ Chicago colorway တွေက collect လုပ်စရာဖက်နက်တရားဖြစ်ပါတယ်ပြီးတော့ i1 sneaker ကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့မွေးနေ့လက်ဆောင်တစ်ခုဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်အရန်ကြိုက်လို့အရန်ရှာပြီးတော့ဝယ်ထားခဲ့ရတဲ့ Reebok ဖက်နက်ဖြစ်ပါတယ်ဆိုတော့ Reebok ရဲ့ဖက်နက်တွေကဘယ်ဖက်နက်လဲဆိုတော့ Instapump Phyoe ဖြစ်ပါတယ်ဒီဖက်နက်ကိုကျွန်တော်ငယ်လေးကအရန်ကိုကျင်ခဲ့တာမှာအဲ့လိုစိုင်နေရောက်တိုင်းလဲမဝယ်ဖြစ်ခဲ့ဘာလို့မဝယ်ဖြစ်ခဲ့လဲဆိုတော့ဒီလိုမျိုးအားလုံးမဲနဲ့နေတဲ့ကာလာမရှိလို့ဖြစ်ပါတယ်ဒီတော့ဒီဖက်နက်ကိုကျွန်တော်တငယ်ချင်း Furugi ပေါ့နော် Furugi ကျွန်တော် vlog လေးရိုက်ဖူးပါတယ် Furugi ဆိုင်ကတငယ်ချင်းသူကဂျပန်ရောက်နေတော့သူကဂျပန်ကနေပြီးတော့ပစ္စည်းတွေသူ Furugi page မှာမှာလို့ရတယ်အဲ့တော့ကျွန်တော်သူ့ကိုသွားပြီးတော့ဒီဖက်နက်လေးများရှိခဲ့ရင်တွေ့ခဲ့ရင်ပို့ပေးပါဆိုပြီးတော့ကျွန်တော်သူ့ကိုမှာလိုက်တော့သူက Atmos မှာသွားပြီးတော့တွေ့ပါတယ်ဆိုတော့သူကျွန်တော်ဝယ်ပြီးတော့ဒီရဲ့ဘိုင်းထဲမှာပဲပို့ထားပေးလိုက်တာဖြစ်ပါတယ်ဆိုတော့ Furugi နဲ့ DG ကိုကျေးဇူးများတင်ပါတယ်ဒီတော့ဒီဖက်နက်ကိုကျွန်တော်ဘာလို့ကြိုက်လဲဆိုတော့ဒီဖက်နက်ရဲ့ဒီဇိုင်းပေါ့နော်ဒီဇိုင်းကဒီဖက်နက်က1994ရွာထွက်ခဲ့တာဖြစ်ပါတယ်94တွေကထွက်ခဲ့တာဆိုပေမဲ့အခုချိန်ထိ futuristic ဖြစ်နေတဲ့ဒီဇိုင်းတစ်ခုဖြစ်ပါတယ်ဒီဖက်နက်မှာထူးခြားတာကတော့အဓိကဒီသူ့ရဲ့ air bladder ပေါ့နော်ဒီ pump mechanism ဖြစ်တဲ့ဖက်နက်ကိုဒီလိုကွချီအဲ့လိုနှိပ်လို့ရှိရင်သူကကိုစီးမဲ့ကိုခြေထောက်ပေါ်မှာမူတည်ပြီးတော့ဒီ fit ဖြစ်သွားအောင်သူကလုပ်ပေးရပေါ့နော်အဲ့ဒီ mechanism တစ်ခုပါတယ်ပြီးတော့ဒီဖက်နက်ကအဲ့ဒီခါတော့က material သုံးထားတဲ့ပုံစံတွေအရအပေါ်ပါဆုံးဖက်နက်တရံလည်းဖြစ်ပါတယ်ဒီဖက်နက်ရဲ့ဒီဇိုင်နာကလည်းဒါ sneaker design လောကမှာ Godfather လို့တင်စားကြတဲ့ Steven Smith ဖြစ်ပါတယ် Steven Smith ကဒါ sneaker powerhouse တွေအားလုံးမှာ designer အနေနဲ့လုပ်ဖူးတဲ့ designer တယောက်ဖြစ်ပါတယ် New Balance မှာလုပ်ဖူးတယ် Adidas မှာလုပ်ဖူးတယ် Reebok မှာလုပ်ဖူးတယ် Nike မှာလုပ်ဖူးတယ်ပြီးတော့ Kanye West နဲ့ပေါင်းပြီးတော့ Yeezy line မှာလည်းသူက head of design အနေနဲ့တောင်းယူထားတာဖြစ်ပါတယ်ဆိုတော့Steven Smith ရဲ့ design တစ်ခုလည်းဖြစ်ပါတယ်ဒီမှာအောက်မှာသူကဒီ two segment ဆိုဖြစ်ပြီးတော့အလယ်မှာတော့ carbon ပြားကိုသုံးထားတယ်ပြီးတော့ Reebok ရဲ့ Hasselite technology ကိုသုံးထားတဲ့ဖက်နက်ပြန်ဖြစ်ပါတယ်ဒီတော့ဒီဖက်နက်ကိုကြိုက်တဲ့သူရှိလို့မကြိုက်တဲ့သူကလည်းရှိပါတယ်အဲ့တော့50-50အကုန်လုံးကဖြစ်ကြတဲ့ဖက်နက်တည်းပေါ့နော်အဲ့တော့ဒီဖက်နက်ကိုကြည့်နေတဲ့သူတွေကရောကြိုက်လားမကြိုက်လား comment ရေးခဲ့ပါဒါတော့ကျွန်တော်ရဲ့3မိနစ် unboxing ဖြစ်ပါတယ်2မိနစ်နဲ့40ပဲရှိပါသေးတယ်ဆိုတော့ကျေးဇူးများတင်ပါတယ်နောက်တစ်ခါလည်းကျွန်တော်အဲ့လိုမျိုးမြန်ဆန် unboxing လုပ်မဲ့ product တွေရှိခဲ့လို့ရှိရင်ပြန်ဆောင်ပါမယ်ကျေးဇူးများတင်ပါတယ်